ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဆိုင်တက်နယ်စော်ထက်ကိုအင်ဦးကြီးမှဗာပြစ်ဒဏ်တွေပေးလိုက်ပြီးလဲစသည်ပြောပြပါပြီတဲ့လူမြတ်ကျော်။ပါပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်။နေ့လေးပိုင်းစကိုင်းကိစ္စပြောမယ်လို့ကျွန်တော်မနေ့ညကပြောတာပြီးသားဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့လွန်ခဲ့သောတလမှာဒါမဆိုင်တက်ကရွာသားနှစ်ယောက်ကိုနောက်စီနဲ့ပြစ်တတ်တဲ့ကိစ္စ NUDN MOD မြို့သားညီညွတ်ရေးအစိုးရကာဝေးရေးဝန်ကြီးဌာနမှတိတိကျကျစစ်စစ်ရေးယူပါရင်ပလဲမောင်အလောင်းစောထက်အိမ်မှာတွေ့တဲ့ကိစ္စစစ်စစ်ရေးယူပြီးပြည်သူလူထုကိုတင်ပြအစီအခံပါရင်ဗုဒ္ဓံမရိကိစ္စဒီကိစ္စသုံးခုကိုကျွန်တော်တို့တလမန်ရှင်ခေါ်တာခဲ့ကြပါတယ်ကျွန်တော်တို့မမိပါဒါပေမဲ့လက်ရှိအချိန်ထိဒီဖြစ်စဉ်သုံးခုမှာဗိုလ်တံတမီးကတော့တော်လိုင်းရေးကာလတော်လိုင်းရေးပြီးသွားရင်အရေးယူမှုများပြုလုပ်ရင်ခံယူပါမည်ဆိုတဲ့အချက်ကိုကျွန်တော်တို့ကြားသိထားပြီးမြန်မာပြည်ရဲ့အစိုးရတရားရေးဝန်ကြီးဌာနမှာစာရွက်စာတမ်းတွေကျွန်တော်တို့လေ့လာဖတ်ရှုထားပါတယ်ဒီမှာပြောစရာရှိတာကပလဲမောင်စော်ထက်ကိစ္စပလဲမောင်ရဲ့ရုပ်လောင်းတည်ဆုံးသွားတဲ့ရုပ်ခန္ဓာကိုဇော်ထက်အိမ်မှာရင်းမပင်ဇော်ထက်အိမ်မှာမြောက်ခန်းထဲမှာနှိပ်စက်ထားတဲ့ဒဏ်ရာတွေနဲ့တွေ့တဲ့ကိစ္စနဲ့ပတ်သက်ပြီးမြို့သားညီညွတ်ရေးအစိုးရကာဝေးရေးဝန်ကြီးဌာနနေတကွတရားရေးဝန်ကြီးဌာနသက်ဆိုင်ရာဝန်ကြီးဌာနများကမြေကဲ့သို့မြေပေါ်အရေးယူစီစစ်ဆောင်ရွက်စစ်ဆေးတယ်ဆိုတာကိုလုံးဝမတွေ့ရဘူးတွေ့ရကျွန်တော်တို့သိရတယ်နောက်တစ်ချက်ကဒါမဆိုင်တက်ဒါမဆိုင်တက်ရဲ့ပြည်သူလူထုကိုနောက်စီကိုတနေတဲ့တည်ပြတဲ့ကိစ္စရွာသားစာလင်ကြီးကရွာသားခုနှစ်ယောက်ကိုဗိုက်ကြီးနဲ့ပါပါဖမ်းဆီးပြီးတော့ဒီနေ့ဒီသတင်းမရတဲ့ကိစ္စစစ်ရသွေးမှုကျူးလွန်လာတဲ့ကိစ္စတွေပြည်သူလူထုကိုလက်နက်ကန်ပြီးပြိနှိပ်နှက်ဆက်နေတဲ့ကိစ္စတွေပေါ်ပါလေအမျိုးသားညီညွတ်ရေးအစိုးရဟာဒီနေ့ထိတရားရေးဝန်ကြီးဌာနတွေဖွဲ့တယ်ကာဝေးရေးဝန်ကြီးဌာနတွေရှိတယ်ပြည်ရေးဝန်ကြီးဌာနတွေရှိတယ်ဒီနေ့ထိဘာမှတိတိကျကျစောင့်ရွက်တာမျိုးမရှိပဲပြည်သူလူထုပြိနှိပ်နှက်ရက်ဆက်နေတာကိုလစ်လူပြည်သူလူထုကိုပြိနှိပ်ရက်ဆက်နေတာကိုလစ်လူရှူထားတယ်ပြည်သူလူထုကိုလက်နက်ကန်တရက်ကပြည်내ရက်ဆက်နေတာကိုလိလူရှူထားတဲ့အခြေအနေတွေ့ရပါတယ်။နောက်ဒီအပိုင်းမှာတဘူတော်သူဘရာဇာရဲ့ပြည်သူလူထုလမ်းကိုပိတ်ထားပြီးတော့တိုက်နေငါးတာဝန်ခံဆိုတဲ့လူတွေအခွန်ကောက်တဲ့ကိစ္စတွေ။နောက်မျက်လုံးစစ်ကြောင်းကိုလူအင်အား400ကျော်လောက်နဲ့ဝိုင်းပြီးတော့မလုပ်လဲတော့မသိဘူး။စစ်တပ်ကိုတိုက်ရင်တဲ့စစ်တပ်ကစစ်ကြောင်းထိုးရင်အဲ့ကောင်ကြီးပြေးတာရှေ့ဆုံးကပဲအကူကြီးတဲ့။ကိုတော်လည်းတက်ချင်းချင်းမှာတော့လူရင်အား400 400နဲ့ဝိုင်းလို့ပြည်သူကဆန္ဒပြပြီးပြန်မောင်းထုတ်ရတဲ့အခြေအနေဖြစ်နေပါလေ။ကဲကြားလို့မှကောင်းကြသေးရဲ့လားရက်ကလူကြီး။ဒီအခြေအနေတွေကိုအမျိုးသားညီညွတ်ရေးအစိုးရရဲ့ပြုပြင်ပြောင်းလဲမှုလိုအပ်နေတဲ့အချက်တွေဆိုတာတက်တည်ပြနေပါလေ။အဲ့တော့စကိုင်းတိုင်းမှာကျွန်တော်ထိဆက်ရမှန်းသမျှစကားပြောကြည့်။ပလဖပကပပပပြည်သူလုံခြုံရေးပြည်သူအုပ်ချုပ်ရေးပြည်သူကာကွယ်ရေးတစ်ဖက်မှာလည်း MBY PDF တည်ရင်းပေါင်းဘလောက်အဲ့ဒီတည်ရင်းတွေကိုလည်းလုံလုံလောက်လောက်လက်နက်ခေရန်လစာရိတ်ခါချမပေးနိုင်ဘူးနောက်တစ်ချက်က CDN တွေကိုလည်းဒီတိုင်းပါပဲပြဿနာတွေအများကြီးရှိနေတယ်ကျွန်တော်မပြောသေးဘူးအဲ့ကိစ္စောင်နောက်တစ်ချက်ကပကပပလပပပတော်တော်များများကိုဖွဲ့စည်းထားပြီးတော့အုပ်ချုပ်ရေးလေယာဉ်ဖြစ်ရင်ဆိုတဲ့ခေါင်းစဉ်အောက်မှာ NLD ပါတီဝင်တဲ့ NLD ပါတီကအမတ်တွေသာလျှင်တွတ်သွင်းပြီးတော့ NUD
တို့မှုလွတ်တော်အမတ်ရဲ့လက်ကင်ဒေါက်တာအဖွဲ့ဆောင်ရွက်နေတာတွေ့ရပါတယ်ဒီချိန်ကတော်လိုင်းအတွက်အင်မတန်စိုးရိမ်စရာကောင်းတာမျိုးကျွန်တော်တို့တွေ့ရပါတယ်နောက်တစ်ခုကမြို့သားညီညွတ်ရေးအစိုးရဟာတော်လိုင်းရေးအစိုးရလားဒါမှမဟုတ်အန်အန်ဒီပါတီနဲ့အမတ်တွေကိုကူစားပြုတဲ့အစိုးရလားတော်လိုင်းရဲ့သုံးလုံးကိုကူစားပြုတဲ့အစိုးရလားဆိုတာမျိုးလေဒီချိန်မှာကျွန်တော်တို့စကိုင်းကတူတွေရဲ့ တော်လန်သူတွေရဲ့မိခွန်းထုတ်တယ်ကျွန်တော်တို့ကြားနေရပါတယ်ဟုတ်ပြီတော်လန်ရေးအစိုးရဆိုရင်မြေကဲတို့ပြုမှုဆောင်ရွက်ရမလဲဆိုတော့ကျွန်တော်မေးမြန်းကြည့်တော့တော်လန်ရေးအစိုးရဆိုရင်တော်လန်ရေးတစုံလုံးကိုကိုစားပြုရမယ်တာဝန်ယူနိုင်တဲ့လောက်ယူရမယ်အကုန်လုံးမဆိုးဘူးမဟုတ်ဘူးငါတို့လက်အဝင်နဲ့တက်မှငါတို့လက်အဝင်နဲ့တက်မှငါတို့ကကူညီမယ်ထောက်ပံ့မယ်အဲ လူကိုခင်မူကိုပြင်မယ်လူကိုမုံရင်မူကိုတုံးမယ်ဆိုတဲ့အချက်မျိုးငါတို့အန်အန်ဒီပါတီဝင်မှနေရာပေးမယ်ငါတို့အန်အန်ဒီအမတ်မှခေါင်းဆောင်ခန့်မယ်ဆိုတဲ့ပုံစံမျိုးတွေကိုလုပ်နေတာတွေးချီရတဲ့အတွက်တော်လိုင်းရေးတစုံလုံးကိုကိုစားပြုနေပါဘူး။အန်အန်ဒီပါတီဝင်မဟုတ်တော့အမိုရီတရင်ကအောက်ကမဟုတ်တော့တရင်တပ်ဖွဲ့မျိုးပြပျောက် လုံးဝကိုစားမပြုသူတို့တပြားမှမပေးတဲ့အပြင်သူတို့အမိုဒီအောက်ကမဟုတ်ရင်တင်းတင်းလေးလေးကအစပုံကြီးချက်တတ်ပြီးအမိုဒီအောက်ကပကပပလာပဒါတွေဖြစ်ခဲ့ရင်တော့အရင်ယူမှုတော့စကိုင်းတိုင်းမှာမရှိတာတွေ့ရပါလေစကိုင်းတိုင်းမှာကျွန်တော်တို့သိတယ်အချို့သောရင်းမာပြီးခံနေကတရင် တရင်ကတရင်သုံးစံကတရင်နှစ်ဆက်ခွန်အစရှိတဲ့တက်တွေဆိုရင်တကယ်ကိုကြည်ကြည်လင်းလင်းနဲ့တကယ်ကိုတိုက်ပွဲဝင်တဲ့တက်တွေဖြစ်ပြီးတော့အခုရှမ်းမြောက်တိုက်ပွဲမှာတက်သားပေါင်းယာနေချီအဲ့တရင်တွေကပါနေတယ်ဆိုတာလည်းကျွန်တော်တို့သိတယ်မပြောသင့်လို့မထုတ်ပြန်သင့်လို့ကျွန်တော်မထုတ်ပြန်ပဲထားတာကိုလာလာစွတဲ့ YouTube မှာကွန်မန့်တွေရှိပါတယ်အဲ့တော့ကျွန်တော်တို့ပြောချင်နေတာဟာမြို့သားညီညွတ်ရေးအစိုးရတို့ရင်းမာပင်ခရိုင်တို့စကိုင်းတိုင်းတို့ကို ကျွန်တော်တို့ကလေးစားခန့်ညာခြင်းလို့တော်လိုင်းကြီးမှာပုံမူခရီးရောက်ခြင်းလို့စိတ်စီတနာမှန်မှန်နဲ့ဝေဖန်ထောက်ပြမူဝါဒနဲ့အညီဆောင်ရွက်နေတာဖြစ်ပါတယ်ပုံကိုရေးဂျိုင်းချွေးကွက်တာကအစပုံကိုရေးအလာပါတနာပါတွေကျွန်တော်ဘယ်တော့မှမပြောဘူးတော်လိုင်းကြီးနဲ့မသက်ဆိုင်လေကျွန်တော်ပြောနေပြောထားမရှိဘူး တော်လိုင်းရေးအစိုးရတော်လိုင်းရေးဆောင်ရွက်သူတော်လိုင်းရေးနဲ့ပတ်သက်လာရင်တော့တော်လိုင်းရေးကိုထိပါလာတဲ့အခြေအနေတွေကိုကျွန်တော်တို့ထိန်းချုပ်တက်မဲ့ကြရမှာဖြစ်ပါတယ်ကျွန်တော်စကားပြောတဲ့နေရာမှာအမြဲတမ်းရံပြိပက္ခမိတ်ပြိပက္ခဆိုတဲ့မူဝါဒကိုလက်ခံထားပါတယ်ကျွန်တော်တို့မြို့သားညီညွတ်ရေးအစိုးရစကိုင်းတက်ကတော်လိုင်းရေးတပ်ဖွဲ့တွေမြို့သားညီညွတ်ရေးအစိုးရကဝန်ကြီးဌာနအားလုံးဟာကျွန်တ
ံတွေနဲ့ပတ်သက်ရင်မေပရိပခတဒံပဲကျွန်တော်တို့ဆောင်ရွက်ပါတယ်ကျွန်တော်ကျင့်ဝတ်ကိုလေးလေးစားစားလိုက်နာခဲ့ပါတယ်ဒီနေ့ဒီကျွန်တော်တို့ပြောဆိုခဲ့တဲ့ဗီဒီယိုတွေတိုင်းမှာပုပ်ကိုရေးအာနာပါတနာပါတွေငယ်ချိုးငယ်နာတွေအောက်ဖဲလန်နာတွေတခုမှကျွန်တော်တို့ဆောင်ရွက်ခြင်းမရှိပါဘူးစကိုင်းတိုင်းရေးမပင်ကိုဘာလို့ပြောနေလဲစကိုင်းတိုင်းကိုဘာလို့ပြောနေလဲအမျိုးသားညီညွတ်ရေးအစိုးရကိုဘာလို့ပြောနေလဲဆိုကောင်းစေခြင်းလို့ဗျတော်စေခြင်းလို့လေးစားခြင်းလို့ပေါ်မအားကောင်းတဲ့စူးစီးညီညွတ်မှုနဲ့စကိုင်းတိုင်းကြီးလူမြောက်စေခြင်းလို့စကိုင်းတိုင်းဟာဗမာပြည်တော်လှန်ရေးတစ်ခုလုံးကအနစ်နာဆုံးသောစစ်တမ်းကိုအခံစားရဆုံးသောပြည်သူလူထုတို့ရှိရာရွာတိုင်းရွာတိုင်းလို့လို့မီးရှို့ခံရသောပြည်သူလူထုတို့ရှိရာတိုင်းလုံးကျို့မီးရှို့ခံရတဲ့မြို့ကိုတိုင်းကိုခက်မြန်မြန်ပို့ပြီးလူမြောက်စေခြင်းလို့ညီညွတ်ကြပါပြည်သူကိုစောင့်ရှောက်ပေးပါလို့ကျွန်တော်တို့ကတစ်ခါတလေလေပြောနေတာဖြစ်ပါတယ်ကျွန်တော်နဲ့ကျေးဇူးကဲကျေးဇူးစားလည်းမရှိသလိုချစ်ချင်းမုန်းခြင်းလည်းမရှိပါဘူးကျွန်တော်မှအဓိကမူဝါဒတစ်ချက်ရှိပါတယ်လက်နက်ကင်ဓာတ်တွေတက်တွေကိုနောက်တစ်ခါထက်ကြောက်ရတဲ့စနစ်မျိုးဒီတိုင်းကြီးမှာဘတော်မှအဖြစ်မကန်ဘူးလို့လူမျက်ကြော်ကတရားဝင်ကြေညာထားပါတယ်အခုတနက်ကံပြီးပြည်သူလူထုကိုနှစ်ထင်တဲ့ချင်းချောက်ပြီးကျွန်တော်တို့ကိုဤကဲ့သို့ရက်ဆက်နေတဲ့စနစ်စစ်အာဏာရှင်စနစ်ကိုတော်လှန်နေတာတပ်ပြီးလက်နက်ကင်တဲ့လူတွေကပြည်သူလူထုကိုထပ်ဖိနှိပ်ရက်ဆက်အကြမ်းဖက်နေပြီဆိုရင်
ကျွန်တော်တို့ထူးမခြားနာပတ်ပြုံးနဲ့စီတယ်မှလက်တော့ဝင်လူပဲဖြစ်နေမှာပေါ့ဗျ။တခါလာလဲမွဲပြမစိုးနဲ့တိုင်းကြီးဟာအစိုးတန်တရားတွေမှာပြည်သူလူထုဟာဘယ်ကာလမှလွတ်မြောက်မှာလဲဆိုရင်အတွေးအကြုံအများကြီးရှိပါတယ်။နောက်အရှိအရှိတွေမှာဆိုရင်လဲ အန်ယူဂျီအောက်ကမဝင်အကြမ်းဖက်ရာဇဝတ်မှု အန်ယူဂျီလောက်ကမဝင်ကျွန်တော်တို့ကတော်လန်ရေးမလုပ်ရဘူးလားတော်လန်ရေးလုပ်တယ်ဆိုတာကျွန်တော်တို့ကဘသူစီကခွင့်ပြုချက်နဲ့ဒစိမ့်တုံးတောင်းနေရအောင်ပါလေကျွန်တော်တို့တော်လန်ရေးဆောင်ရွက်ရန်သို့အန်ယူဂျီကျွန်တော်တို့ခွင့်ပြုပါတယ်တော်လန်ရေးကအမျိုးသားညီညွတ်ရေးအစိုးရကိုပိုင်လာတာတော်လန်ရေးကအမျိုးသားညီညွတ်ရေးအစိုးရကိုပိုင်လာတာဒါကိုကျွန်တော်စဉ်းစားရအောင်တော်လန်ရေးဒေတာ အမျိုးသားညီညွတ်ရေးအစိုးရကိုဖြစ်ပေါ်စေခဲ့တာဖြစ်ပါတယ်။တော်လန်ရေးကတာအမျိုးသားညီညွတ်ရေးအစိုးရကိုပိုင်ဆိုင်တာဖြစ်ပါတယ်။အဲ့ဒီတော်လန်ရေးကိုပြည်သူလူထုကမောင်းနှင်ပိုင်ဆိုင်တာဖြစ်ပါတယ်။ရှင်းပါမယ်နော်။ထပ်ပြီးပြောရင် NUG ဆိုတဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့လက်ရှိတပ်တွေတော်လန်ရေးတပ်တွေတော်လန်ရေးသမားတွေနိုင်ငံရေးသမားတွေအားလုံးဟာပြည်သူရဲ့ထိန်းကြောင်းမှုအောက်မှာပြည်သူဩဇာခံတဲ့လူတွေပြည်သူကို ကောင်းပေါ်တင်ပခုံးနဲ့ထမ်းပြီးနိုင်ငံတော်တစ်ကိုခြိတက်ရမယ်သူတွေဖြစ်ပါတယ်။တော်တော်များများတော့ဤကဲ့သို့ဆောင်ရွက်နေပါတယ်။သို့တော်အချို့သောလက်နက်ရရင်အနိုင်ကျင့်ကျင်တဲ့ဗိုလ်ကျကျင်တဲ့စိတ်အာနာရှင်စိတ်ဇိုင်းတပတ်ဘိုင်းတစရှိတဲ့လူတွေကတော့တချို့သောနေရာတွေမှာတချို့သောလူတွေဟာပြည်သူလူထုကိုဒုက္ခပေးနေတာဖြစ်ပါတယ်။ အဲ့တော့ကျွန်တော်ချုပ်ပါရင်ဒီစိုးရိမ်မှုကိုကျွန်တော်ချုပ်ပါမယ်။တော်လိုင်းကိုတော်လိုင်းနဲ့တူအောင်လုပ်ကြရပါမယ်။တော်လိုင်းအစိုးရလို့ကိုကိုကိုနာမည်ခံရင်တော်လိုင်းတစုံလုံးကိုကိုစားပြုတ်တာဝင်ယူနိုင်တဲ့လောက်ယူရပါမယ်။စုတည်ရပါမယ်စီရင်ရပါမယ်ညီညွတ်ရပါမယ်။ငါလောက်ကိုမဝင်ငါစကားနားမထောင်ရင်ငါလူမဟုတ်ရင်ဆိုတဲ့ ညနာကြီးရဟင်းဘက်ပါကိုလူကိုခေါ်သွင်းတဲ့အခြေအနေကြောင့်လက်ရှိမှာအမိမောက်မတက်ကမောက်ကမအခြေအနေအံဝင်ခွင့်ကြမဖြစ်မှုတွေနဲ့ရှိုင်နေနေပြည်သူလူထုရဲ့မျက်စိနဲ့တောက်ထောက်ကြည့်နေတဲ့အောက်ကမလွတ်ခဲ့ကြဘူးမလွတ်ခဲ့ကြဘူးဘရီဂန်ဒေါ်လာတန်းတဲ့ချီတန်းရာနဲ့ချီတဲ့ပတ်စံတွေကိုတော်လန်ရေးအတွက်ထိတိယောက်ယောက်လုပ်နိုင်ကြရဲ့လားဆိုတဲ့မေးခွန်းကလည်းရှိပါတယ် အဲ့တော့မင်းကဘာကောင်မှုမေးတာလဲလို့ပြောရရင်ကျွန်တော်ကတော်လန်ရေးလုပ်နေတဲ့လူတယောက်ဖြစ်တဲ့အတွက်တော်လန်ရေးရဲ့အစိတ်အပိုင်းဖြစ်ပါတယ်။တော်လန်ရေးလုပ်နေတဲ့သူတိုင်းဟာတော်လန်ရေးရဲ့အစိတ်အပိုင်းတွေဖြစ်ပြီးတော့အဲ့ဒီတော်လန်ရေးသမားနိုင်ငံရေးသမားတွေစုစည်းထားတဲ့တော်လန်ရေးအဆောက်အုံကြီးအုံမြင့်ကြီးခိုင်ခိုင်မာမာနဲ့လက်နက်ကင်တဲ့ကောင်တွေနောက်တစ်ခါလူပါမဝရဲတဲ့စနစ်ကိ
ဓာမဆိုင်တက်ရဲ့ကိစ္စနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့တရားရေးဝန်ကြီးဌာနတွေအနေနဲ့တတိယရောက်စီမံခန့်ခွဲစစ်စစ်အရေးယူနိုင်ခြင်းတလပြည့်ပြီတွေ့မရှိတာဖြစ်တဲ့အတွက်ကျွန်တော်တို့တာဝန်ဒေါ်လာရေးဆိုင်ရာရာဇဝတ်မှုဖြင့်မှတ်တမ်းတင်ထားရမယ်။နံပါတ်1ချက်ချင်းလက်ငင်းအပြစ်ဒဏ်မပေးရင်တော့ကျွန်တော်တို့အပေးနိုင်ခြင်းတော့ဒေါ်လာရေးအောင်မြင်သွားတဲ့တစ်ချိန်မှာနစ်နာလူတွေကဒီလူတွေဒီတပ်ဖွဲ့ကလူတွေကိုတရားစွဲဆိုရပါမယ်။နံပါတ်3ကပြည်သူလူထုကြီးကဒါမဆိုင်တက်ရဲ့ဥပဒေမဲ့လောက်ရက်တွေကိုပြင်းပြင်းထန်ထန်ရှုတ်ချကြောင်းပြောဆိုရေးသားကြရမယ်။နံပါတ်4ကဒီလိုလက်နက်တွေပြည်သူဝယ်ပေးတဲ့လက်နက်တွေနဲ့ရန်ကားတဲ့သူတွေကိုထောက်ပံ့ကူညီရေးလုံးဝမလုပ်ဖို့ကျွန်တော်တို့ဖြတ်တောက်ရပါတယ်။ဒီလိုလူမျိုးတွေအင်အားကြီးလာရင်ပြည်သူကိုပြန်အန္တရာယ်ပြုမှာဖြစ်တဲ့အတွက်နောက်ဆုံးအမျိုးသားညီညွတ်ရေးအစိုးရကိုလှူရင်လှူရင်တော့ဒါမဆိုင်တက်ကိုပေးဖို့ခွဲတန်းကိုကျွန်တော်တို့မလူဘူးကြံတာကိုလှူမယ်ကြံတဲ့တက်တွေကိုလှူဥပဒေနဲ့ညီတော်လိုင်းလုံးနေတော့တက်တွေကိုကျွန်တော်တို့လှူမယ်တိတိကျကျပြောပြီးလှူတန်းပါရှင်းပါလားပလဲမောင်ဇော်ထက်ကိစ္စအခုပလဲမောင်ဇော်ထက်ဟာစကိုင်းနယ်ထဲမှာမရှိပဲအိန္ဒိယကိုထွက်ပြေးသွားပြီလို့ကျွန်တော်တို့ကြားနေရပါတယ်ဒါတကယ်လို့ထွက်ပြေးသွားရင်နောက်တစ်ချိန်မှာနံပါတ်1အေးယူမယ်နံပါတ်2
Sekarang ni zaman ini kian kah pelajaran sihir, palapal, papal itu, lume, soyin, jenaruh doa mandu bahu, ari, kueran itu, piah video mah jenaruh doa me, muda ni ni so, piah mah, piah mah, piah mah. Sabu masai bahu, dulu aku kongsian itu, itu cuy nezari ubah mah, kayu masai ni boleh. Ero palapal sura, zaman ini kian kah zaman ni padalai bintu lulu kah syukcha dah, kimi tena. ก็สูงยิ่งตาใจอ่ะแต่เมื่อสิปีนั้นเนี่ยพี่แทนพี่บ่เออจันนโรปีดูโก้สิกูเนี่ยเราไม่พี่มาเลยปีดูโร่เสาร์ช่วงมือเวทีมือมีตาเปียร์ไปดาวดีต่อเนื่องยี่สูเร่ไล่ลงจีฮะต้องวัววัวยักษ์แค่ไหนนี่ละสุราโก้ตัดอีกไม่พี่จะไม่มาปีดูโร่โก้ไม่มาจากเวทีต้องมา ปีดูลูรุโก้อเมียมาเปียโยโย่ชินชินเต็มยาสิงห์กันมาจำมึงไม่ยากเลยแต่ยาวุจโนต้องไล่เลยเจเนตยาการเบ็ดตะกูปีจันโรบ้าเจ้าต้องเนี่ยดูลูรุต้องมาไปตัวใหญ่ใหญ่สิบไปปีดูก็น่าเล่นคนหนึ่งไปปีดูโก้ดัดลงจากนับเอาดูเอาใหญ่ก็เลยก็จิ้นลูกดูยาวุจินตลูรุดูดอตัวจินตลูรุชูมิวรีเนี่ยมีไอ้ชูปีน่ากลัวมา เนี่ยนะครับแต่เนี่ยครับปองตีเจ้าเนี่ยสูเรดูรีที่ตัวเลี้ยงจีมาอเมียอพยพชินีมาทับิเมติกาลาตัวเลี้ยงยัดเตจางาเตมาลีมีแต่ดูว่าพาเล่แต่ดูว่างาเล่ยัดเตจามางาเต็งตะเกิดูทิ้งทิ้งช้าช้าทับโปลามีเฉยตะคุยาวชิลาแต่จำรู้ยัดเตจางาเต็งเฉยนี่มา เบดูกาเบโชโชบีเบแลมาเบแปมแปมเบโชมาเบปะโซวิเลสุราปีดูรูกาสาวจีบาเยี่ยยูนายออกมาดันเดมาอาณาสิงห์ได้เท่าไหร่นอกจากอาณาสิงห์ทับปอลาเรสุเรอชีนิมิโอพิมิโอมาเปียวอากูเรก้าโจตีสาวเจสีเจจ้าบาตอนนี้เราไม่รู้ตอนนี้เราลุกเตยยาวๆลุกเชียงยาวสองนี้เลย ทำไมไหนก็ให้พี่ขี้มูสูเรดูรีเล่ปีดูรูกาไม่เปียสังชีพเพ่งเจ้ามาปีดูดาวเลนดีจอลัยกูสาวสาวเด็กตอนนี้ล็อกกาปาลาหน้าเมียฮะปีดูรูกาพี่ป่าเรสูเรเจ้าเปียยินสกายทั้งกูชิลูเปียยินมาบ้าลุงเมียวเซจินเอลูเปียยินมาบ้าจิมาวิเคียนจีกูปูบีอาเกาบีแล้วเราต้องเจนี่สีมันเกนี่กูเทนโชสีมันนายเซจินลูเปียยินมา อันยูดานยูยูเอสโซยาสูเรอันยูจิโกเล่ชิลูเปียวเร่มาพัสดัลลูมิโอโซยิมิบาเลงอาบาเล่สุรามิโอจันโรจันดูตะพวยมงติลูนาจิลูเปียวสูเร่จิมโฮมาจิยิจันโรอพัมลูกูจันโรสันจิมไตไคโตเลมาดีเนจิจินจิ อันนี้จริงเนี่ยมีด้านนี้อยู่เยอะสุดแต่สัญญาของจีท่านน่ะดีกว่าปุ๊บก็มุ่งสิจิลูเต็มแม่นี่เลยลูกเป็นแม่บาลูกพี่ยิ่งที่นี่เราที่เราอารมณ์จีสุด